ရီယာမှာຫນွေဦးလက်ဖက်ရည်ဝိုင်းဆိုတဲ့နာမည်နဲ့ထမင်းဟင်းကြီးရောင်းပြီးတော့ຫນွေဦးဒေါ်လာရေးအတွက်ရမုံငွေတွေရှာကြတယ်ရမုံငွေတွေရှာပြီးတော့လုပ်နေကြတယ်ဘာမှတိုင်းသားတွေပါတယ်ပြည်သားစုအဖွဲ့လေးတခုရှိတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့အဲ့ဒီတာဝန်ခံတယောက်နဲ့ဆက်သွယ်ပြီးတော့မေးမြန်းတာတယ်ဆိုတော့ဒီຫນွေဦးလက်ဖက်ရည်ဝိုင်းအစီအစဉ်လေးနဲ့ပတ်သက်ပြီးတော့ပြောပြပါဦးဒီလူလည်းပဲဝိုင်းလေးပြည်ရမှာဖြစ်ပေါ်လာတဲ့အကြောင်းရင်းကတော့နှစ်ကာလကလည်းကြာလာတော့ဒူးဒူးစီဒူးစီရဲ့ရမွန်ဝေထဲဝင်မှုအပိုင်းမှာလည်းနည်းနည်းနည်းလာတယ်ပေါ့နည်းလာတယ်ပေါ့အားပြောလာတယ်ပေါ့အဲ့တော့ကျွန်တော်တို့လာတဲ့ပုံမှန်လူငွေရရှိရတဲ့ဆိုပြီးတော့လူလည်းပဲဝိုင်းကိုလောက်ကြမယ်ဆိုပြီးတော့ညီပေါ်မောင်နှမတွေတိုင်ပြီးတော့လောက်ကြတာပေါ့နော်အဲ့တော့အဆင်ဘယ်လိုမျိုးခွဲဝေတူရမ်းရမလဲဆိုတဲ့ဟာမျိုးလည်းရှိတယ်ပေါ့နော်အဲ့တော့ပြင်းတို့ရှမ်းတို့ကြားတို့လူတဲ့အပိုင်းဟာမိတ်ဆွေတွေကတပိုင်းကျွန်တော်တို့စကိုင်းတိုင်းကိုပဲတကထားလူတဲ့အပိုင်းဟာတပိုင်းဆိုပြီးတော့အဲ့လိုနှစ်ပိုင်းပေါ့နော်နှစ်ဖွဲ့မြောက်ဝေးပြီးတော့လူကြမယ်ဆိုတော့မောင်နှမတွေတိုင်ပြီးတော့လောက်ကြတဲ့သဘောပါပဲအဲ့တော့နေဦးလက်ဖက်ရည်ဝိုင်းကဘလိုမျိုးဒီရံမုံငွေရှာတာလဲပုံမှန်ဘလိုရံမုံငွေရှာနိုင်အောင်လောက်ကင်ကြတာလဲအဲ့ဒါလေးလည်းပြောပါဦးဘလိုဘလိုရှာလာလားဆိုတော့ဟိုမှာထားပါတော့လာစင်လာတိုင်းပေါ့နော်ပထမဘက်ခဏခဏတွေလောက်ကြမယ်ဆိုပြီးတော့ pre order ပေါ့နော်စီးတွေချက်ရောင်းပြီးတော့လူရှင်ရှာတာပေါ့နော်လူရှင်ကအရင်လဲလူဝင်ပြလဲလူဝင်တာမျိုးပေါ့နော်တကယ်တရားထက်တန်တဲ့လူရှင်တွေကိုကျွန်တော်တို့ရှာတယ်ရှာတော့သူတို့တွေကနေပြီးတော့ပင်မပန်းချက်ပြုတ်ပြီးတော့လူရတယ်ပေါ့နော်နောက်ပြီးတော့လူချက်ရောင်းစားတဲ့လူရှင်တွေမကောင်းပေါ့နော်တကယ်အားပေးတဲ့လူရှင်တွေလဲလိုအပ်တယ်လေချက်ပြီးတော့ဝယ်ဝယ်လူရှင်လဲအဆင်မပြေဘူးအဲ့တော့ကျွန်တော်တို့က pre order ဆိုပြီးတော့လုပ်တယ်ပေါ့အဓိကတော့ pre order စီးတွေရောင်းမယ်ဘယ်နှပွဲရောင်းရမယ်ဘယ်နှပွဲချက်ရမယ်စသဖြင့်ပေါ့နော်အဲ့လိုမျိုး order တွေကိုလက်ခံပြီးတော့ရောင်းပြီးတော့နေရာ၃ခုကိုခွဲပြီးတော့ဒီမှာ daily city ရှိမယ်ဆိုတော့ free mall ဆိုရင်ဒီ OMC center ရှိမယ် one member community center မှာကျွန်တော်တို့ပါကင်မှာစုပြီးတော့ pick up လာလို့ကြာဆိုပြီးတော့သတ်မှတ်ထားတဲ့အချိန်အတွင်းဒီ daily city ဆိုတဲ့အချိန်ပေါ့နောက်ဘယ်ကfront gram branch gram ပါလေတနေရာပေါ့ပလုသုံးနေရာဖွဲ့ပြီးတော့မောင်နှမတွေပြင်ဆင်ပြီးတော့လက်ခံတော့ပေါ့အဲ့တော့ menu တွေဘယ်နှခုလောက်ရှိလဲ now order တွေဘယ်နှခုလောက်ရလဲ now ပတ်စံဓာတ်စင်ဘယ်လောက်ရနိုင်လဲ menu ကတော့တလားတလားလဲကျွန်တော်မတူအောင်တော့နည်းနည်းကြိုးစားတာပေါ့နော်တမားပြင်တော့ allusion တွေပေါ်မှာလည်းမတူတယ်တခါတလေ menu အမျိုးပေါင်း40ကျော်လောက်ရှိတယ်อือတခါတလေ30 40အမျိုးမျိုးပေါ့ဗျာ allusion ပေါ်ပေါ်တယ်လို့ကျွန်တော်လက်ခံပါတယ်ပြီးတော့ကျော်လက်တန်းတော့ပွဲ20ပွဲ30ပွဲ50စသဖြင့်ပေါ့နော်ဒီလိုရှင်မျိုးစားဟိုမူတည်ပြီးတော့ခလေးလဲအထူးစမ်းလေးတွေပေါ့အင်းအထူးစမ်းလေးတွေအဲ့လိုမျိုးချက်ပြုတ်ပြီးတော့အလိုရှင်တွေလည်းရောင်းကြတယ်ပေါ့အဲ့တော့တလားဟိုလာစန်တိုင်းအဲ့ဒီဒီဈေးရောင်းပွဲလေးဒီဗမာဟင်းရည်ဈေးရောင်းပွဲလေးတွေကျင်းပတဲ့အခါကျတော့ဘလောက်လောက်ရမုံငွေရတယ်လို့ပြောနိုင်ပထမဆုံးစစရင်ကျွန်တော်တို့အတွေ့အကြုံရှိခင်လို့ခေါ်မလားဒီ pre order တကယ်လောက်ရတာတကယ်တမ်းဆိုတော့မလွယ်ဘူးပေါ့နော်လွယ်ကူတဲ့လုံးမဟုတ်ဒီချပြင်ဆင်ရတဲ့ရော့အင်းရောင်းဆိုပြီးတော့လို့လို့ရတာမဟုတ်ဘူးဆိုတော့နှစ်ပတ်သုံးပတ်ကြိုပြီးတော့ပြင်ဆင်ရတာပေါ့ order တွေကောက်ရတယ်ဟိုဘလူးတွေချက်မလဲဘာချက်မလဲစသဖြင့်တပွဲပြီးတာနဲ့တပွဲနောက်တစ်ပတ်မှပြန်ပြီးတော့အကုန်လောက်ရတာပေါ့စီစဉ်ရတယ်ဆိုတော့တော့ပထမပွဲတော့ဒေါ်လာ100ကျော်ရတယ်နောက်ပိုင်းမှာဒလာဒလာအတန်းချင်းပြောရင်1000ကျော်လောက်ရတော့လာစင်ရအောင်စူးစမ်းရတာပေါ့အဲ့တော့အခုလိုလာစင်ဟင်းရည်ဈေးရောင်းပွဲစတယ်ဘလောက်လောက်တောင်ကြာသွားပြီလဲလို့လာဇန်နဝါရီလနေ့ကစလို့တော့အခုဆိုရင်6လရှိပြီအဲ့တော့ခုနကတော့ဒီရရှိတဲ့ငွေကြေးတွေကိုလာစင်ရတာနဲ့ချက်ချင်းခုနလိုအပ်တဲ့ဒေသတွေလိုအပ်တဲ့ဒေသတွေဆိုတော့ခုနစကိုင်းတိုင်းတို့ကရင်တို့ကယားတို့ကရင်ညို့စတဲ့နေရာမှာရှိတဲ့ local PDF တွေစီတိုင်းသားဖွဲ့စည်းတွေစီပို့တယ်လို့ပြောတယ်ဆိုတော့ဘလူမျိုးထိထိရောက်ရောက်ဖြစ်အောင်ပို့တာမျိုးရှိတဆိုင်ရဖွဲ့စီပေါ့နော်နေပြည်တိုင်းဖွဲ့စီတွေနဲ့တိုင်းရချိဆက်ဆက်ပြီးတော့ကြားလို့မရှိပဲနဲ့တိုင်းရချိဆက်ပြီးတော့အဲ့လိုမျိုးလှူတယ်ပေါ့အဲ့တော့ကြားလို့မရှိပဲနဲ့တိုင်းရဒီလူငယ်လေးတွေကိုချိဆက်ပြီးတော့လှူတယ်ပေါ့လှူတဲ့အခါကျတော့ဒီရမုံငွေလူငွေတွေကိုဒီလူငယ် PDF တွေတိုင်းသားဖွဲ့စီတွေကဘယ်နေရာတွေမှာတုံးကြတယ်လို့သူတို့တွေကပြောလဲနောက်သူတို့တွေကဘယ်လိုမျိုးအတိအမှတ်ပြုတဲ့အာဟာမျိုးလေးတွေလုပ်ပေးတာရှိလဲသူတို့လည်းရတော့သူတို့ပြအဖွဲအသေးငယ်လေးတွေကိုဆိုတော့ဟိုမှာလည်းလုံနေကြဆိုတာလုံနေတဲ့အဖွဲစီးတွေကထင်ပေါ်ကြော်ကြတဲ့အဖွဲစီးတွေရှိတယ်လေသူတို့တွေကလည်းပြီးတော့ certificate တွေရယူတယ်သူတို့လိုအပ်တာတွေကိုထောက်ပံ့တယ်ပေါ့သူတို့ကတော့အမျိုးမျိုးလိုတာအခုချိန်မှာ
ဒီခုခံကာကွယ်မှုအတွက်ပေါ့နော်စကိုင်းတိုင်းဆိုရင်လည်းတည်တဲ့အတိုင်းပဲရွာကပတ်ပြီးတော့စစ်ကောင်စီကဒီပတ်ရှို့နေတယ်လို့ရတယ်မှာအဲ့မှာရှောင်းရင်တရင်တို့တွေခုခံကာကွယ်ပတ်ခွင့်ဘာမှမရှိဘဲနဲ့ဆိုရင်ဘာမှလုပ်လို့မရဘူးလေအဲ့တော့ကျွန်တော်တို့ပြည်ပကနေပြီးတော့တခြားသားအထောက်အပံ့ပြုအောင် support လုပ်ကြတာပေါ့အဓိကကတော့ဟုတ်ပြီအဲ့တော့အဲ့ဒီအတွက်ဒီရှမ်းမာရေးစီးအဲ့လိုမျိုးတွေပါတယ်နောက်တစ်ခုကအစားအသောက်တွေပါတယ်ဒီကိုကိုခုခံကာကွယ်ဖို့အတွက်ကိရိယာတစားပလာတွေပါတယ်ဆိုတော့ဒါတွေနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိအခြေနှံ့မှုရှိလဲအားရမှုရှိလဲဒါမှမဟုတ်လဲဘာတွေလုံနေသေးတယ်ဘယ်လိုမျိုးအားမရတဲ့ကိစ္စတွေရှိလဲအဲ့ဒါတော့ဗာပြောချင်တယ်ကျွန်တော်တို့ကဒီလိုညီကိုမောင်နှမတွေကနေ့စဉ်နဲ့အများလုံနေကြတာပေါ့နော်လုံနေကြတော့ဘလူရှင်တွေဝယ်စားတော့လည်းလိုချင်တယ်ပို့ပြီးတော့ဝယ်ကြဖို့တော့လိုတာပေါ့အဲကြောင့်ဆိုတော့ကျွန်တော်တို့ကဒီတလာ1000ကျော်လောက်နဲ့အိတ်ပြီးတော့လုံးဝဖြစ်ဘူးလေဆိုတော့အဖွဲတွေကညောင်များစွာရှိတယ်ဆိုတော့တစ်ဖွဲတစ်ဖွဲကျွန်တော်တို့ပြင်နေတာဆိုတော့ဘလောက်မှမရှိဘူးလေအဲတော့အဝင်းညမှာရှိတဲ့မိတ်ဆွေများအနေနဲ့ပုံပုံပေါင်းပေါင်းဖို့ဆက်လက်ပူပေါင်းပေါင်းဖို့တော့လိုတာပေါ့အဟိုဘက်ကပြည်တွင်းမှာရှိတဲ့ရုံးကန်နေရတဲ့တော်လန်နေရတဲ့လူငယ်ဖွဲ့စည်းတွေတိုင်းသားဖွဲ့စည်းတွေ local PDF တွေဘက်ကဘလိုမျိုးအမှားစကားတွေပေးကြတာမျိုးရှိလဲသူတို့တွေကပြည်ပမှာရှိတဲ့ကန့်နိုင်လောက်ထောက်ပံ့ပေးနေတဲ့အလူရှင်တွေရှိတယ်လူအားပေးတွေရှိတယ်ခုနလိုအစားအသောက်တွေချက်ပြုတ်ရောင်းချပြီးရှာဖွေတဲ့လူတွေရှိတယ်ဒီလူတွေနဲ့ပတ်သက်ပြီးတော့သူတို့ဘက်ကတခုခုဖြစ်စေခြင်းနဲ့စံဓာတွေရှိတယ်ဆိုတာမျိုးကိုပြောကြတာရှိတယ်တို့ကတော့ဝါတာတာပေါ့အဲ့တော့ကျွန်တော်တို့အမြင်စင်ပပြဒီလိုပဲလောက်ပြီးတော့ကျွန်တော်တို့ဒီ Facebook page မှာလည်းတင်တယ်လေတင်တယ်ဆိုတော့ဒါတွေလည်းသူတို့မြင်နေရတယ်။ဩပြပလူတွေသူတို့တွေလောက်ပြီးကြိုက်ပေးနေကြတော့သူတို့တွေကတော့မြင်နေရတာပေါ့။မြင်နေရတော့ဝမ်းသာတယ်ပေါ့ဗျာ။အိုးရရနေပြီးတော့တတ်နိုင်တော့လောက်ပြီးနေကြတယ်။ကျေးဇူးတင်ကြတော့ပြောတော့အဲ့တော့အခုအနောက်ဆုံးနေတဲ့ဒီနားထောင်နေတဲ့ရေဒီယိုကပြည်သက်တွေတခြားတော်လိုင်းအားစုတွေနဲ့ပတ်သက်ပြီးတော့ဗာပြောခြင်းအင်္ဂါကမှာရှိတဲ့မိတ်ဆွေများအနေနဲ့ကျွန်တော်တို့ဒီမျိုးဒေါ်လာရေးဟာပြည်ပရဲ့အင်အားနဲ့အဓိကရပ်တည်နေရတယ်အဲ့တော့တက်နိုင်တဲ့ဘက်ကနေပြီးတော့ဝိုင်းဝန်းပူးပေါင်းပြီးတော့ရတဲ့နေနဲ့ကျွန်တော်တို့ရန်ကုန်တွေရှားပြီးတော့ local အဖွဲ့အစည်းတွေကိုတိုက်ရိုက် support လုပ်ကြစီစဉ်နေပေါ့နော်အခုဆိုလို့ရှိရင်ဒီအဖွဲ့အစည်းတွေကအလုံးမထပ်ပါတည်တာဆင်ရှားတဲ့အဖွဲ့အစည်းတွေရှိတယ်ဟိုစကိုင်းတိုင်းမှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်အဲ့ဒီလိုတည်တာတဲ့အဖွဲ့အစည်းတွေကိုတည်တာမြင်တာဆိုတာစက်ထောက်ပံ့ရဖို့လိုမယ်လို့ထင်တယ်လေ။ဒီတော့လို့မတိမတန်နဲ့ဒေါ်လာနေရတဲ့အနေအထားမျိုးမရှိတော့ဆိုတော့တိတာထင်ရှားတဲ့အဖွဲ့အစည်းတွေကိုတိုက်ရိုက်သေးချဆက်သွယ်ပြီးတော့လူရန်ရဖို့လိုတယ်။ပြူအားကြကြကူရဖို့လိုတယ်လို့မြင်တယ်။ဟုတ်ပါပြီ။ကျေးဇူးများတင်ပါတယ်။ကျေးဇူးပါ။